အားလုံးပဲမင်္ဂလာပါ Test Solution ညမှာနေကြိုဆိုလိုက်ပါတယ်ဒီနေ့ပြပြပေးမှာတော့ Messenger မှာမိမိပုံစံတူဟာတာ sticker လမ်းလေးတွေဖန်နီးနီးပဲဖြစ်ပါတယ်အရင်ဆုံး Play Store မှာ application သွားတောင်းမယ်ပေါ့နော် Play Store ထဲကိုဝင်လိုက်မယ် Bubble Index Keyboard ဆိုတဲ့ application လေး down ရပါမယ် Bubble Index Keyboard ပါ application လေး down ပြီးပြီဆိုရင်တော့ application ထဲကိုတစ်ချက်လောက်ဝင်လိုက်မယ်ဝင်ပြီးရင် access ဆိုတာလေးကိုနှိပ်ပေးမယ်ပေါ့နော်ပြီးရင် allow ဆိုတာလေးကိုနှိပ်လိုက်မယ်ဒီမှာခဏလေးတော့စောင့်ရရပေါ့နော်ဒီမှာဆိုလို့ရှိရင် select your language တဲ့ဒီမှာအာသာကိုတစ်ချက်နှိပ်အာသာကိုနှိပ်မယ်ပေါ့နော်ပြီးလို့ရှိရင်အပေါင်းလေးကိုနှိပ်ပေးပါဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့ language ဘာမီဆိုတာလေးကိုရှာမယ်ပေါ့နော်BURMESE ဆိုပြီးတော့ရိုက်ရှာလိုက်ပါဒီမှာဗမာဆိုတဲ့ဟာလေးတွေ့လို့ရှိရင်အပေါင်းလေးကိုနှိပ်ပေးပါဒါဆိုရင်ဒီမှာ English India အောက်ကဗမာဆိုတာလေးပါသွားပြီဆိုလို့ရှိရင်ဘတ်လေးနဲ့ထွက်လိုက်ရုံပါပဲထွက်ပြီးသွားရင် next ဆိုတာလေးကိုနှိပ်ပေးမယ်နှိပ်ဆိုတာလေးနှိပ်ပြီးလို့ရှိရင်ဒါဆိုရင် sticker လေးတွေဖန်နီးလို့ရပြီပေါ့နော်ဒီမှာဆိုလဲဗမာဖောင်လေးပြောင်းသွားပြီဒီမှာဆိုလို့ရှိရင် keyboard တစ်ခုကနေတစ်ခုပြောင်းတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုစားပေါ့နော်နေရာထားတော့လေးတော့နည်းနည်းလွဲမယ်ပေါ့နော်အရင်ဒီမှာနေလို့ဘာလို့ရေးမယ်ဆိုရင်နောက်ရင်ရေးပြီးမှတဝေထိုးရေးအဲ့လိုလေးပဲရှိပါတယ်ကျန်တာတော့အဆင်ပြေပါတယ်အဲဆိုရင် sticker လေးစပြီးတော့ဖန်နီးလို့ရပါပြီsticker စဖန်နီးတော့မယ်ဆိုရင် A ရဲ့ဘေးက sticker ပုံလေးကိုနှိပ်လိုက်မယ်ပေါ့နော်ဒီမှာ create your sticker ဆိုတာလေးကိုနှိပ်လိုက်မယ် while using the app ကိုနှိပ်ပေးပါနှိပ်ပြီးလို့ရှိရင်ဒီဘက်ဘယ်ဘက်ကပေါ့နော်ဒီဘက်ကဘယ်ဘက်ကဟာလေးကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင် choose activity ဆိုတာလေးကိုရွေးလိုက်မယ်အဲ့ထဲမှာ event ပေါ့နော်ကိုကြိုက်တဲ့ပုံလေးကိုရွေးမယ်ဟာတာပုံလေးတွေဖြစ်ရင်တော့ပို့ပြီးတော့ရည်ရပါပေါ့နော်ဒါပေမဲ့ဒါကတော့လူများရှိမှလုပ်ပြဖြစ်တဲ့အတွက်ကြောင့်နည်းနည်းပအဆင်ပြေရဲ့ပုံလေးပဲရွေးလိုက်မယ်အရန် effect များပြီးဖြူဖွေးနေတဲ့ပုံလေးဆိုလို့ရှိရင် तू ကလုံးလို့မရဘူးပေါ့နော်အကြိုင် तू ကပြောပါလိမ့်မယ်ဒီမှာဆိုရင်ယောက်ျားလေးလားမိန်းကလေးလားလို့မေးရပေါ့နော်ဒီမှာယောက်ျားလေးဆိုလို့ရှိရင်မေးဆိုတာလေးကိုရွေးလိုက်မယ်ဒီမှာကိုလားကိုတငယ်ချင်းလားကိုလားဘာညာမေးလို့ရှိရင်မီဆိုတာလေးကိုရွေးလိုက်မယ်ပေါ့နော်အသက်အရွယ်ကိုရွေးခိုင်းတာပါအသက်အရွယ်ကဒီမှာဆိုရင်18ကနေ30ကိုကြိုက်တဲ့အသက်အရွယ်တွင်းကိုရွေးလိုက်မယ်ပေါ့နော်ဒီမှာ तू ဖန်နီးနေပြီဒါဆိုရင်ဖန်နီးတာရမရကြည့်လို့ရပါပြီကိုယ့်ရဲ့ပုံနဲ့ပေါ့နော် sticker လေးတွေရသွားရင်ပေါ့နော် sticker လေးတွေ kit လေးတွေရသွားပါပြီဒီမှာပါကိုမျက်နှာနဲ့ဒီမှာမျက်နှာဟာသားမျက်နှာဖြစ်မယ်ဆိုရင်တော်တော်လေးကိုအဆင်ပြေပါတယ်ပေါ့နော်ဒီဘက်မှာ sticker လေးတွေ sticker တွေအများကြီးပေါ့နော်ဒီမှာရသွားပါပြီကိုမျက်နှာနဲ့ဒီမှာပေါ့နော်ထပ်ပြီးတော့ဒီအိမ်မှမကြိုက်သေးဘူးဆိုဒီဘက်ကပတ်စံပုံအပေါင်းလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီမှာနော် free download ဆိုတာဒီမှာ hero လို့ sticker လေးတွေလုံးမလားကိုမျက်နှာထည့်ပြီးတော့လေအမှ free download ဆိုပြီးတော့ဒီဘက်က download လေးကိုနှိပ်လိုက်တာနဲ့ကိုမျက်နှာတစ်ခါတည်းထည့်ပြီးသားဒီမှာsummer ဆိုတဲ့ဟာလေးကိုdownload လုပ်လိုက်မယ်ဒီမှာ तू download လုပ်နေပြီပေါ့နော်100ပြည့်ဆိုတာနဲ့ဒါဥပထဲမှာရောက်သွားပြီပေါ့နော်ဒီမှာပါ summer ဒါ
ဒါလေးဆိုရင်တော်တော်လေးကိုအဆင်ပြေပေါ့နော်ဒီမှာ Messenger မှာရလားမရသွားကြည့်မယ်ပေါ့နော် Messenger မှာသွားကြည့်မယ် Messenger ထဲကိုဝင်လိုက်မယ်ဆိုရင် Messenger ထဲမှာပို့ကြည့်မယ်ပေါ့နော်ကိုဖန်နီးထားတဲ့ sticker လေးတွေဒီမှာတစ်ချက်နှိပ်လိုက်လို့ရှင်ဒီဘက်က A ဘေးရဟာလေးကိုနှိပ်လိုက်မယ်ဒီမှာဆိုရင်ကိုဖန်နီးထားတဲ့ကိုမျက်နှာနဲ့ sticker တွေဒီမှာsorry ဘာညာပို့လိုက်ရုံပါပဲ sticker လေးတွေကတော်တော်လန်းနေပေါ့နော်ကျွန်တော်တော်တော်ကြိုက်နေတာပါဒါကိုမျက်နှာဟာသားမျက်နှာထည့်မယ်ဆိုရင်တော်တော်လေးကိုsorry ဒီဘက်မှာ gate တွေလည်းရှိရပေါ့နော် gate တွေဒီမှာ I am free ဘာညာဒါကိုမျက်နှာနဲ့အကုန်လုံးစမ်းလုပ်ကြည့်ပါဗီဒီယိုတွေကတော့ဒီလောက်ပါပဲဒီမှာ sticker လေးတွေကြည့်လိုက်ပါတကယ်အလန်းလေးတွေပါဒီမှာဟာသားမျက်နှာဆိုရင်ပို့ပြီးတော့ကောင်းမှာပေါ့နော်ဗီဒီယိုလေးကတော့ဒီလောက်ပါပဲကြိုက်နေတတ်လို့ရှင် channel လေးကိုလည်း subscribe လေးနှိပ်ခဲ့ပေးကြပါ